ရုရှားနိုင်ငံကအလွန်ဝေးလံခေါင်းတီလာတဲ့ Siberian ဒေသကရွာလေးတစ်ရွာမှာထူးဆန်းတဲ့ယောဂတစ်မျိုးကြောက်ရွံ့ခဲ့ပြီးယောဂတွေအလုံးအလူအလဲခံလိုက်ရပါတယ်။ဒီယောဂဟာကုသလို့လည်းမရသလိုယောဂရဲ့စနစ်ကိုလည်းခြေရခံလို့မရပါဘူး။အဆိုးဆုံးကတော့ဒီယောဂဟာလူကိုတေသွားတာထက်ပိုပြီးကြောက်စရာကောင်းနေတာပါ။အဲ့ဒီယောဂပို့ဟာလူတွေကိုတေသွားပြီးစေတာနဲ့အဲ့ဒီလူကိုပိုပြီးဆိုးရတဲ့ဘဝနဲ့ဆက်ပြီးအသက်ရှင်စေတာပဲဖြစ်ပါတယ်။ယောဂကုသခံရတဲ့သူဟာယောဂနှိပ်စက်လို့တေသွားပြီးတာနဲ့အဆုံးသက်သွားပါလျင်နဲ့ပိုပြီးကြောက်စရာကောင်းတဲ့အခြေအနေကအဲ့ဒီမှာပဲစတင်ဖြစ်ပေါ်လာတာပါ။ယောဂဝေဒနာရှင်ဟာနာကျင်စွာတေဆုံးခဲ့ပြီးသူအထဲကယောဂပိုးတွေကြောင့်ပြန်လဲအသက်ဝင်လာကတင်းချိုင်းကနေပြန်လဲနိုးထလာကြပါတယ်။အဲ့ဒီယောဂလေးဟာယောဂပိုးဆက်လက်ပြန်သွားလို့တေသွားတဲ့လူတွေများလွန်းလာကြောင်းမြေမြုပ်တကြုံမဲ့နေရာတော့မရှိဖြစ်လာခဲ့ပါတယ်။ပြောမယ်ဆိုရင်တော့ဒီယောဂဟာဇုံမီရုပ်ရှင်ကားတွေတဲကဇလန်းနေတောင်တူပါရယ်လူဟာယောဂကြောင့်တည်သွားပြီးမှဖုတ်ကောင်ပေါ်ကနေပြန်လဲနိုးထလာရတာပါဒီယောဂကို SCP Foundation အဖွဲ့က Siberia မှာတွေ့ခဲ့ကြပြီး SCP 610လို့သတ်မှတ်ထားပါရယ်အဲဒီရွာမှာယောဂပူစတင်လာတော့တောင်သူတွေရဲ့အိမ်မွေးတိရစ္ဆာန်တွေပထမဆုံးပျောက်သွားခဲ့ကြတာကစတာပါတခိုးတွေကခိုးသွားကြတာလားဒါမှမဟုတ်ဒါရဲ့တိရစ္ဆာန်တွေကပဲဆွဲသွားသလားဆိုပြီးယွာသားတွေကတန်တရာဖြစ်ခဲ့ပါတယ်ဒါပေမဲ့သူတို့ထင်သလိုမဟုတ်ပဲလုံးဝမထင်တဲ့အဖြစ်တစ်ခုကိုတွေးလိုက်ကြရပါတယ်အမှန်တကယ်တော့သူတို့မွေးထားတဲ့တိရစ္ဆာန်တွေဟာတခိုးအခိုးခံရတာမဟုတ်ပဲဒါရဲ့တွေလားဆွဲသွားတာလည်းမဟုတ်ပါဘူးဒီလိုနဲ့ယွာမှာနောက်ထပ်ပျောက်စရာအိမ်မွေးတိရစ္ဆာန်တစ်ကောင်မှမကျန်တဲ့အခါမှာတော့လူတွေစတင်ပြီးပျောက်ွယ်လာပါတယ်ဒါကြောင့်မဲ့ယောသားတွေဟာရဲတွေကိုလူပြောက်တိုင်ကြပြီမဲ့ရဲတွေကလည်းအထူးတလည်ဂယူးမဆိုင်ခဲ့ကြပါဘူးနောက်ပိုင်းမှာတော့ရဲတွေကိုယ်တိုင်မှာပြောက်ွယ်လာကြပါတယ်ပြောက်သွားတဲ့သူတွေရဲ့ကျန်းရဲသူမိသားစုဝင်တွေဟာသူတို့ယွာပလဲတွေကတစ်တော်တွေကနေထူးဆန်းတဲ့အတန်တွေကြားတက်တယ်လို့လည်းပြောလာပါတယ်လူငယ်လေးတယောက်ကလည်းတောထဲမှာဂျိုးရဲများကြီးပေါက်နေတဲ့နွားတစ်ကောင်ကိုတွေ့ရတယ်လို့ရဲစခန်းကိုသတင်းပို့လာပါတယ်တိုင်တန်တဲ့သူတွေများလာတာကြောင့်ရဲတွေလည်းလစ်လျူမရှုနိုင်တော့ဘဲစုံစမ်းရှာဖွေမှုတွေစတင်လုပ်လာကြပါတယ်အဲဒီနောက်မှာတော့24နာရီအတွင်းပျောက်သွားတဲ့သူတွေအကြောင်းသတင်းပို့မယ်လို့လေကျဲခဲ့တဲ့ရဲအယားရှိဟာလေတတော်တွေကိုဝင်ပြီးဘတော်မှပြန်မရောက်လာတော့ပါဘူး။ရွာသားတွေသာမဟုတ်ပဲအစိုးရဝန်ထမ်းတွေကိုပါထိခိုက်လာတာကြောင့်ရုရှားအစိုးရကိုယ်တိုင်ဒီကိစ္စကိုအရေးတယူလုပ်လာရပါတယ်။ဒီအခြေအနေတွေကိုစစ်ဆေးဖို့အတွက်အထူးအေဂျင့်အဖွဲ့ကိုဆေးလွှတ်ခဲ့ကြပါတယ်။ဒါပေမဲ့တော်တွေဝင်သွားတဲ့စစ်သားတွေဟာတယောက်ပြီးတယောက်ပျောက်သွားကြပြီးဘသူမှပြန်မလာကြတော့ပါဘူး။ပျောက်သွားတဲ့သူတွေဟာလည်းတခခုနဲ့တိုက်ခိုက်ပြီးတေးချေပျက်စီးတာမျိုးမဟုတ်ပဲလုံးဝအစားအနာရှာလို့မရအောင်တခါလေးပျောက်ွယ်သွားကြတာပါ။ဒါကြောင့်ဒါဟာတမန်ချင်းနေမဟုတ်တော့ဘူးဆိုတာသိလိုက်တဲ့ရုရှားဆိုရကတော့ SCP Foundation ကိုအကူအညီတောင်းခံလာပါတယ်။ Foundation အဖွဲ့က Siberia မှာကျုံနေတဲ့မှတ်တမ်းတွေကိုစစ်ဆေးကြည့်တဲ့အခါမှာတော့အတော်လေးလဲတုန်လှုပ်သွားခဲ့ပါတယ်။ဒီလိုမျိုးလူတွေအပါအဝင်တိရစ္ဆာန်တွေပျောက်သွားရတာဟာတမန်မဟုတ်ပဲတဘာဝဆွမ်းတစ်ခုကြောင့်ဖြစ်မယ်လို့သိလိုက်ရပါတယ်။အဲဒီရွာကိုတရားဝင်စုံစမ်းမှုတွေမစတင်ခင်မှာပဲလူတွေပျောက်သွားတဲ့ area တစ်ဝိုက်ကိုရုရှားအစိုးရကစီးတားလိုက်ပါတယ်။အဲဒီနောက်မှာတော့ဒီနေရာကိုအေဂျင့်တွေလွှတ်မယ်ဆိုရင်လည်းဘာဖြစ်သွားနိုင်မလဲဆိုပြီး SCP Foundation အဖွဲ့သားတွေကအတော်လေးဆွေးနွေးခဲ့ကြပါတယ်။အရင်ဆုံးအနေနဲ့အေဂျင့်တွေကိုတခါတည်းမလွှတ်သေးပဲရွာရဲ့အခြေအနေကိုသိရအောင်ရွေးလျားကင်မရာစက်နဲ့အရင်ဆုံးလေးလာရိုက်ကူးခဲ့ကြပါတယ်။အဲဒီနောက်မှာတော့ကင်မရာစက်ကပေးပို့တဲ့ပုံတွေအရဒီရွာလေးဟာတကယ်ကိုတစုံတစ်ခုကြောင့်ရွာသားတွေပျောက်ကုန်ပြီးအိမ်တွေဟာလည်းအခုံမဲ့ကျဉ်းတာကိုတွေ့ရပါတယ်။ဒါဟာ SCP 610ရဲ့လက်ချက်ဆိုတာပိုပြီးထေချာသွားစေခဲ့ပါတယ်။ဟုတ်ကဲ့ပါဒီ SCP 610ဟာခီတာအုပ်စုဝင်ထဲမှာပါဝင်ပါတယ်ခီတာအုပ်စုမှာပါတဲ့ SCP တွေဟာအလွန်တရာမှထိမ့်သိမ်းရခက်ပြီးသူတို့ရဲ့သဘောတဘာဝကနားလည်ရခက်တယ်လို့ထိမ့်သိမ့်မယ်ဆိုရင်လည်းအထူးစီမံပြီးထိမ့်သိမ်းရတာပါဒီ SCP 610ဟာကူးစက်မြန်တဲ့အရေးပြယောဂတစ်မျိုးဖြစ်ပြီးယောဂလက္ခဏာအစပိုင်းမှာတော့တခုခုနဲ့ဓာတ်မတည့်တယ်လို့ဖြစ်တာမျိုးထိလိုက်ရင်လည်းနာကအရန်လဲရတဲ့နေရအဖုပိန်တွေထွက်လာပါတယ်အဲ့ဒီနောက်ဒီလက္ခဏာဖြစ်ပြီး3နိုင်အတွင်းမှာပဲဒီအနီရောင်အဖုတွေဟာအတ္တမာတွေဖြစ်လာပြီးလက်မောင်းနဲ့ရင်မအထီကိုတက်လာပါတယ်အဲ့ဒီကတစင်း6တောက်အထိဆင်းသွားပြီးနောက်ကြောဘက်ကိုရောက်လာပါတယ်ဒီလိုနဲ့9နိုင်ကြာမှာတော့ခန္ဓာကိုယ်တစ်ခုလုံးဟာရေစိမ့်ထားတဲ့ rubber တုံးကြီးတစ်ခုလိုဖြစ်သွားခဲ့ပါတယ်ဒီလိုမျိုးဒီကိုလုံး rubber တုံးကြီးလိုဖြစ်သွားပြီးတဲ့အခါမှာတော့ကူးစက်ခံရသူဟာခန္ဓာကိုယ်တွေကတည်ဆုံသွားတဲ့လုပ်ငန်းတွေကိုရပ်တန့်စေလိုက်ပါတယ်လူဟာလဲကျပြီးနှလုံးကလွယ်လို့ဒီကိုလုံးဟာလူသေးတစ်ယောက်ဖြစ်သွားပါတယ်အဲ့ဒီနောက်မှာတော့ဒီလိုမျိုးလဲကျတည်ဆုံးသွားပြီး3မိနစ်ကြာမှာတော့အဲ့ဒီလူဟာပြန်လဲအသက်ဝင်လာပြီးဒီကိုလုံးဖုံးလွှမ်းသွားတဲ့ rubber တွေဟာစတင်လှုပ်ရှားလာကအရင်ခန္ဓာနဲ့မတူပဲတခြားပုံစံပြောင်းလဲသွားပါတယ်။ဒီလိုမျိုးပြောင်းလဲသွားတဲ့ပုံစံဟာလည်းတယောက်နဲ့တယောက်တော့မတူကြပါဘူး။လူရဲ့ခန္ဓာကိုယ်မှာတခြားအစိပ်ပိုင်းတွေအပူပါလာတာမျိုးတွေခြေတွေလက်တွေအပူပေါက်လာတာမျိုးတွေဖြစ်ပါတယ်။ပြီးတော့ခန္ဓာကနေတဲ့အတက်လက်တွေများစွာထွက်လာပြီးဒဏ်ရာတစ်ခုခုရရင်လည်းအဲ့ဒီဒဏ်ရာကနေအတက်အလက်တွေထပ်ပြီးထွက်ပေါ်လာပါတယ်။
တခါတလေကူးစက်ခံရတဲ့လူသားဟာပုံမှန်သဏ္ဍာန်ပြောင်းသွားပြီးလှုပ်ရှားမှုမရှိဘဲရက်တန်တွေကခန္ဓာကိုယ်အောက်ပိုင်းကနေတစ်ပင်လို့အမြစ်တွေထွက်လာပြီးအသက်ဝင်နေတဲ့တစ်ပင်လို့ဖြစ်သွားခဲ့ပါတယ်။ဒီလိုမျိုးတနည်းအားဖြင့်မှရှိမနေဘဲလှုပ်ရှားတဲ့သူကတော့ခက်ထန်ကြမ်းတမ်းတဲ့သဘာဝရှိပြီးအကြမ်းဖက်တက်ဖြတ်တာကိုလည်းနှစ်သက်ပါရင်နောက်ပြီးတော့သူတို့ရဲ့မြင်ကွင်းနဲ့ရောက်လာတဲ့ဘသူကိုမဆိုလဲသူတို့စီကယောဂပိုးတွေကူးဆက်သွားအောင်စူးစမ်းကြပါတယ်။ဒီယောဂပိုးဟာလူသားတွေကိုသာကူးဆက်နိုင်တာမဟုတ်ပဲဘလို့တက်ရှိတတဝါမျိုးကိုမဆိုကူးဆက်သွားလာနိုင်ပါတယ်။ဒါကြောင့်ဒီလိုမျိုးကူးဆက်မြန်ပြီး NDA လုံးများလုံးနဲ့အဲ့ဒီနေရာကိုတွားရောက်ဆောင်စမ်းဖို့အတွက် NDA များတာကြောင့်ရွေလျားကင်မရာတွေ drone တွေကိုသာစတင်အသုံးပြုလေ့လာခဲ့ကြတာပါ။ area A လို့သတ်မှတ်ထားတဲ့ကူးဆက်မှုအများဆုံးနေရာကိုရွေလျားကင်မရာဟာဘာအထိခိုက်မှုမှမရှိဘဲတွားရောက်ရိုက်ကူးမှတ်တမ်းတင်နိုင်ခဲ့ကြပါတယ်။ကင်မရာဟာရွာတွေကိုလှည့်ပတ်ပြီးမှတ်တမ်းတင်ရိုက်ကူးခဲ့တဲ့နှစ်နိုင်အတွင်းမှာပဲယောဂပိုးကူးဆက်ခံရတဲ့လူတွေမီးလောင်ပျက်စီးနေတဲ့အိမ်များစွာကိုလည်းရိုက်ကူးနိုင်ခဲ့ပြီးကူးဆက်ခံထားရလို့ပုံမှန်သဏ္ဍာန်ပြောင်းသွားတဲ့လူရဲ့ခန္ဓာကိုယ်တွေဟာအိမ်ထဲဝင်ပြီးစပွဲတစ်လုံးပြီးမှရက်နေတာကိုလည်းအနီးကပ်ရိုက်ကူးနိုင်ခဲ့ကြပါတယ်။အိမ်ထဲမှာလည်းယောဂကူးဆက်ခံရတဲ့တခြားလူတွေများစွာရှိတာကိုလည်းတွေ့ရပါတယ်။ဒီလိုမျိုးကြောက်စရာကောင်းတဲ့ယောဂပိုးကူးဆက်ခံထားရတဲ့တယောက်ဆိုရင်ဘလို့ပုံမှန်တရံဖြစ်မှန်တိတိကျကျပြောလို့မရအောင်ပုံပြောင်းလဲနေတာကိုလည်းတွေ့ရပါတယ်။အဲ့ဒီအချိန်မှာနောက်တစ်ကောင်ဝင်လာပြီးစပွဲပေါ်မှာတော့ပကံတစ်ချက်တင်ထားပါတယ်။ပကံထဲမှာသူတို့ရဲ့ခန္ဓာကိုယ်ကအစိပ်ပိုင်းတွေကိုဖျက်ထုတ်ပြီးထဲထားလိုက်ပါတယ်။ဒီပကံတွေကခန္ဓာကိုယ်အစိပ်ပိုင်းတွေကိုထိုင်နေတဲ့လူတယောက်ကယူဆလိုက်ပါတယ်။ဝါနေတဲ့ပုံစံဟာအရင်တုန်းကစားနေကြအစာကိုစားနေတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ဒါကြောင့်ဒီ SCP Foundation ကဆေးလုတ်ခဲ့တဲ့ကင်မရာဟာလည်းအဲ့ဒီမြင်ကွင်းကိုရိုက်ကူးပြီးအိမ်ထဲကနေပြန်ထွက်ပြီးရွာတွေကတခြားနေရာတွေကိုလိုက်လံရိုက်ကူးမှတ်တမ်းတင်နေကြပါတယ်။သူတို့ရိုက်ထားတဲ့ဓားပုံတစ်ပုံမှာဆိုရင်ရုရှားအစစ်သားတို့ရဲ့အလောင်းတွေနဲ့ရွာသားတို့ရဲ့အလောင်းတွေပေးမှာ SCP 610ကူးဆက်ခံရတဲ့သူတွေဟာကြီးကြီးနက်နက်ထိုင်နေတာကိုလည်းတွေ့ရပါတယ်။အဲ့ဒီနေရာတဝိုက်ကိုရိုက်ကူးထားတဲ့ရွေလျားကင်မရာဟာမကြာခင်မှာတော့ကူးဆက်ခံထားရတဲ့သူတွေတတိထားမိပြီးဖမ်းယူခြင်းခံလိုက်ရပါတယ်။ကူးဆက်ခံရတဲ့သူလက်ထဲရောက်သွားပြီးမဲ့ကင်မရာကတော့ဆက်ပြီးမှတ်တမ်းတင်ရိုက်ကူးနေစေပဲဖြစ်ပါတယ်။ဒါကြောင့်မလို့ကင်မရာကိုဖမ်းယူလိုက်တဲ့ကူးဆက်ခံရသူရဲ့မျက်နှာကိုအနီးကပ်တွေးလိုက်ရတာကတော့အသက်17နှစ်အရွယ်ကလေးမလေးတယောက်ရဲ့မျက်နှာမျိုးဖြစ်ပါတယ်။မကြာခင်မှာတော့ကလေးမလေးရဲ့ပါးစပ်ထဲကနေရှည်လျားတဲ့လက်တံတွေထွက်လာပြီးကင်မရာကိုရစ်ပတ်ပြီးမကြာခင်မှာတော့ကင်မရာလိုင်းလည်းပြတ်တောက်သွားပါတော့တယ်။ဒါပေမဲ့9နိုင်ကြာမှာတော့အဲ့ဒီကင်မရာဟာပြန်ပြီးပွင့်လာခဲ့ပါတယ်။မြင်လိုက်ရတာကတော့အမျိုးအမည်မသိတဲ့အကြည့်အချွဲတွေကိုတွေ့လိုက်ရတာပါ။ကင်မရာဟာကူးဆက်ခံရသူရဲ့ဘိုက်ထဲကိုရောက်သွားပုံရပါတယ်။ဒီလိုနဲ့ရွာကိုလေးလာပြီးသွားတဲ့ခါမှာတော့ SCP Foundation အဖွဲ့ကအေဂျင့်တော်များများကိုဆေးလုပ်ပြီးတွေ့သမျှကူးဆက်ခံရသူတွေကိုပြစ်သက်စေခဲ့ပါတယ်။ဒီလိုမျိုးပြစ်သက်တက်ဖြတ်နေတော့မှပဲငလင်တစ်ချက်လှုပ်သွားပြီးမြေကြီးထဲကနေလည်းသူ့မြောင်တစ်ခုပေါ်ပေါက်လာခဲ့ပါတယ်။ဒရုန်းကနေပေးပို့လာတဲ့တပ်ပုံတွေထဲမှာတော့ဆွန့်ပစ်ထားတဲ့ chess ဖျားကြောင်ဟောင်းပတ်လည်မှာကူးဆက်ခံရတဲ့သူတွေရွေးရှားနေပြီးဖျားကြောင်ထဲမှာတော့ကူးဆက်မခံရသေးတဲ့သူတွေကိုလည်းတွေ့ရပါတယ်။အဲ့ဒီအချိန်မှာကူးဆက်ခံထားရပြီးပုံစံပြောင်းလဲသွားတဲ့သူတယောက်ကအချွန်တစ်ခုနဲ့အေဂျင့်တယောက်ကိုခုတ်တက်လိုက်တာကိုလည်းတွေ့ရပါတယ်။ဒီ SCP 610ဟာတခြား SCP တရဲတွေကိုထိမ့်သိမ့်ထားသလိုထိမ့်သိမ့်လို့မရတာတော့သိကြနေပါပြီ။နောက်ပြီးသူတို့ကိုအနေကတူသေနာလောက်ဖို့ဆိုတာကလည်းအနေရကိုအလွန်များလို့ပါတယ်။ဒါကြောင့် Foundation အဆောင်ကိုယူလာဖို့မတိကြတော့တာကြောင့်ရုရှားအစိုးရနဲ့တိုက်မိပြီးကူးဆက်တဲ့နေရာကိုတီးတန့်ထားဖို့ဆုံးဖြတ်လိုက်ကြပါတယ်။အဲဒီနောက်မှာတော့ဒီနေရာတဝိုက်ကိုရုရှားစစ်တပ်ကလုံခြုံရေးယူစေပြီးဘသူကိုမှ area တွေပေးမဝင်ခဲ့ကြပါဘူး။ဒီလိုမျိုးကူးဆက်နေမြေကိုကန့်တက်ပိတ်ပင်လိုက်ပြီးတပြိုင်တည်းမှာပဲလျှို့ဝှက်ထိတ်တန့်အဖွဲ့ project တစ်ခုကိုစတင်အကောင့်ထည့်ဖို့ခဲ့ပါတယ်။အဲ့ဒါကတော့ DSCP 610ကူးဆက်ခံရတဲ့သူတွေကိုတက်ပြီးမီးရှို့အစားဖြောက်ပစ်လိုက်ကြတာပဲဖြစ်ပါတယ်။ SCP 610နဲ့ထိတွေ့မိတဲ့စစ်သားဖြစ်စေ၊သိပ္ပံပညာရှင်ဖြစ်စေ၊တာမန်ပြည်သူတယောက်ဖြစ်စေဒီနေရာမှာပဲအသက်ခံရမှာဖြစ်ပါတယ်။ဒါပေမဲ့ SCP 610ကူးဆက်ခံထားတဲ့လူနဲ့3မီတာအကွာမှာရပ်နေတဲ့လူကိုတော့မတက်ဖဲစိတ်ချရတဲ့အထိစောင့်ကြည့်လူနာဖြစ် quarantine ဝင်ကြရပါတယ်။ဒီ SCP 610စတင်ကူးစက်ခဲ့တဲ့ Siberia ကရွာလေးဟာဒီကနေ့ထိကန့်တက်နေမြေဖြစ်ရှိနေသေးပါဒီကနေ့ထိလည်းဒီယောဂါဟာအသက်ရှင်နေသေးတာကြောင့်အဲ့ဒီနေရာတဝိုက်ကိုစစ်တပ်ကအထူးစောင့်ကြပ်ထားပါတယ် SCP Foundation ကထိန်းသိမ်းလို့မရတဲ့ Bra Loga ဒါဆိုတော့အတော်လေးနေပြီးဒီထဲမှာတော့ SCP 610လည်းတစ်ခုအပါအဝင်ဖြစ်ပါတယ်တခြား SCP တရေတွေလည်းမဟုတ်ပဲဒီကောင်ကယောဂါပို့တစ်မျိုးဖြစ်တာကြောင့်တည်တည်ကြကြသူတည်တနာလုပ်ပြီးလေးလာဖို့ဆိုတာလည်းအန္တရာယ်များလွန်လာပါတယ်ဒါကြောင့်မလို့ဒီ SCP 610နဲ့ပတ်သက်ပြီး Foundation တည်ထားတဲ့အချက်လက်တွေဟာလည်းအလွန်ကိုနည်းပါးပါတယ်။ SCP 610ဟာဘယ်လိုအလုပ်လုပ်သလဲ၊ဘာတွေလုပ်နိုင်စွမ်းရှိသလဲ၊ဘယ်လိုဖြစ်တည်လာသလဲစတဲ့အချက်တွေကိုတော့မသိရသေးပါဘူး။လူတွေကိုကူးဆက်ပြီးပုံစံပြောင်းလဲသွားနိုင်တဲ့ SCP 610ယောဂဘုမိစာကိုစစ်တပ်ကစောင့်ကြည့်ရဟာဘယ်လောက်ထိလုံခြုံမှုရှိမလဲ၊ပြီးတော့တနေ့နေ့တစ်ချိန်ချိန်ကြာရင်မတော်တဆလွတ်သွားတာမျိုးဖြစ်နိုင်ဘူးလားဆိုတဲ့မေးခွန်းတွေကလည်းထွက်ပေါ်လာခဲ့ပါတယ်။ကူးဆက်မှုမြင်မှသလိုကူးဆက်နှုန်းကလည်းမြန်လာကြောင်းဥပမာတော်ရဲကယုံတကောင်သာ SCP 610တည်ဆောင်တာပြီးအဲ့ဒီယုံလေးကိုစစ်သားတယောက်ကဖမ်းလိုက်မယ်ဆိုရင်လူတွေကြပါဒီယောဂါဟာရောက်လာဖို့လမ်းကြောင်းလေးပွင့်သွားနိုင်ပါတယ်။
ဒီလိုသာဆိုရင်တော့ထိခိုက်ပျက်စီးမှုတွေဟာပုံမှန်များပြားလာမှာဖြစ်ပြီးကဘာကြီးတစ်ခုလုံး SCP 610ပြန့်နှံ့ပြီးလူတွေအားလုံးနဲ့အတူတိရစ္ဆာန်တွေအားလုံးလည်းယောဂကူးစက်ခံရပြီးအားလုံးဟာပုံပြောင်းတတ္တဝါတွေဖြစ်သွားနိုင်ပါတယ်။ဒီယောဂပုံကိုကာကွယ်နိုင်မဲ့နည်းလမ်းလည်းဒီကနေ့အထိမတွေ့ရသေးပါဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့လည်းလောလောဆယ်တော့မျှော်လင့်နိုင်တာဟာ SCP 610ကြားရောက်နေတဲ့ area ကိုကကောင်စောင့်ကြံ့နိုင်ပြီးသူတို့ကိုယ်တိုင်လည်းမကူးစက်မိဖို့ပဲမျှော်လင့်စရာရှိပါတယ်။ဒီတော့ပရိသတ်တို့အနေနဲ့လည်းဒီလိုအနေနဲ့များလွန်းလာတဲ့ SCP 610ယောဂပိုးမိစ္ဆာကိုဘယ်လိုမျိုးကင်တွယ်ရင်ကောင်းမလဲဆိုတဲ့အကြံဉာဏ်လေးတွေရှိခဲ့တယ်ဆိုရင်လည်းခေါမမပေါင်းဆွေးနွေးပြသဖို့တောင်းဆိုရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။